mingla ba khmyar democratic myama tan season ne ko shu za ne ja da phit par de di ka ne myama dagre 1383 ku ne dabu rwe la san 17 ya krit dagre 2012 ku ne february la 3 ya taw ja ne nyane 4 na thi ya shi tha de tadin ne ko su si tin pya pe twa ma phit par de khmyar ဟောပြောပွဲနေရာအခက်အခဲကြောင့်ရက်ရွှေဆိုင်းလိုက်ရတဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ရဲ့မန်လေးခီးစဉ်ကိုဆွေးနွေးညှိနှိုင်းမှုတွေပြုလုပ်ပြီးရင်တော့ရက်ကိုပြန်လဲတတ်မှတ်ကျင်ညာသွားမယ်လို့အဖွဲ့ချုပ်ကပြောကြားလိုက်ပါတယ်။ဒီလခုနှစ်ရက်နေ့မှာသွားဖို့ရှိနေတဲ့ မြန်မာနိုင်ငံကိုရောက်ရှိနေတဲ့ကုလသမဂ္ဂလူ့ခွင့်ရေးကိုယ်စားလှယ်မစ္စတာကန်တာနာဟာဒီကနေ့မနက်7:00နာရီမှာရန်ကုန်မြို့မှာရှိတဲ့အင်းစိန်အကျဉ်းထောင်ကိုတွားရောက်ခဲ့ပြီးတော့အင်းစိန်ထောင်မှာတနအာရီခွဲလောက်ကြောင်ကြည့်ရှုခဲ့ပါတယ်။ဒါပြင်မြို့သားလူ့ခွင့်ရေးကော်မရှင်ဥက္ကဋ္ဌဦးဝင်းမြအပါဝင်းအဖွဲ့ဝင်တချို့နဲ့လည်းနေ့လယ်2:00နာရီလောက်ကတွေ့ဆုံမှုတွေရှိခဲ့ပါတယ်
ဒီကနေ့မြန်မာတက်ဂရက်ထောင်ချင်းစီစဉ်တွေကိုရှုစားနေကြတာဖြစ်ပါတယ်ဒီကနေ့မြန်မာတက်ဂရက်ထောင်ချင်းစီစဉ်တွေကိုရှုစားနေကြတာဖြစ်ပါတယ်ဒီကနေ့မြန်မာတက်ဂရက်ထောင်ချင်းစီစဉ်တွေကိုရှုစားနေကြတာဖြစ်ပါတယ်ဒါပြင်သူ့ရဲ့ခီးစဉ်နဲ့မှာပထမဆုံးအနေနဲ့တိုင်းသာဒေသတွေဖြစ်တဲ့ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေကိုဖေဖော်ဝါရီလ၄ရက်နေ့မှာသွားရောက်ဖို့တွေလည်းရှိန
Luta Democracy of Puejo, Ogra Donson, Suji, Manly Dine Keysin, Drema, Hobby Wenya, Semabi Mujau, Keysin, Ushi, Sign Laya, Pavi, Dijang, Nepatabiro, Radio, the Nedal Guina, Radio, the Rempi Bujama, Natodas and Ayama, Chaparakmia. Donson Sujia, Partition Keysin, Pit and Night, and the Wego Yoshidunga, Lu Tomomiazo, Chuzu Gajadu, Manly Mu Nepate Murima, Partition Lumelu, Yotaraba. Manly, Patuquin, Quinton Yama, Patuquin Tawang, and you got Quimpy with me, Comashinga, Mimarang, Balon Pajo, and Quim Pillow, Quinton Kaimare, Balon Pajo, Tawan Shidu Return, Quinton and Kamale, Comashin Quimijaya, and Bio Melo, Pian Leton Piangevare, Ain also Maro, Patu Azabwingo, Lama Yabanjay, Kaba, Balon Pajo, and Laos, Sima Pillow, Quimabun and Ejao, Abiza Nimbe Gavare, Quinyashi Yema, Flypass on the day, Manly Tang Pajo, the Rampianjay, when Umu Nangaro, Patuquingo through Simayara. The keys and Sanga Yamujan, Don Sasuji, Joso Jame, Manly Larigo, Aro Anna Timmy Delu, to go up your way. Udo Lumeria, Sanga Tabone, Juma, Lizigan, and Dobby. Arami boy, I wrote, I can't go near the town wound. And the two are Munia like Lavido, Caribu, two seasons in Lonely, imagine, two years, to Rekajaro, Aludicharo, Anna Boga. ကုန်းချံရဲ့ပြောကြားချက်ပါဒီဘောလုံးကွင်းတွေထဲမှာလူများရင်ဘောလုံးကွင်းပျက်စီးနိုင်မှာဆိုရင်ရပါမယ်အရင်တုန်းကလည်းစင်တင်ဖြော်ပြီးဝဲတွေကျင်းပကွင်းကိုသက်ဆိုင်ရာကခွင့်ပြုခဲ့ပါတယ်အခုတောင်းညရမှာလည်းကျန်းဝေ9သိန်းပေးမယ်လို့ပြောထားပါမယ်ခွင့်ပြုချက်မရဖြစ်ခဲ့တာပါမန္တလေးကဘောလုံးကွင်းတွေမှာကျင်းပကွင်းမရပါမယ်ပတ်သိမ်မြို့နယ်ကိုအခုလောက်9နှစ်မှသွားမယ်ဒေါက်ဆန်းစုကြည်
Lama Ebilati and Emma, Jempa Bulo Pushin, Tabia, Yuka Bema, Muda Democracy, Pueto Bawen, and a party, Segu Joga, Lilla Messana Nemi, Lisa Shinyazad, Ludo Gozale Long, Tiangaze Lago, Museum Pidduin Tabi Pipare, Pidanzu Yuka, Jempa Gomshangaro, Tendula, Ludo Gozale Long, saying in a party, Ye Dredigo, dear when Tobian Damura Machine Walkamia. Majagama Jempa Bilo Pushine, Jabia, Yukabama, Nangarga Lila, Sanji, Puerto, Wenguen Bibo, American Pianzuga, Downsu Labare, Dijango, Dibu, the Renda, Gubi Down, yeah, radio, the Rempi Bujama, Natoda, Sena Yama, Chabarakamia. Lame Ibila Dianima, Jempa, Jabia Yukabama, Nangarga Lila, Puerto, Sanji, Queen Bibo, American Pianzuga, Masua, go Downsu Labare, American Letter Nanganjai Winji, Michael Postnaga, Washinama, American Muda Democracy among a Puerto Nidiga, Jimbari, Loyal Cinema, Pojagera Pibari. Mr. Michael Bosnaga, Jabaiko Burima, Nangangu, Sanji, and people Lua de Surekisa, Mima Suane, Sunika Bure Jone, Piringa Sanji to Rigoyo, Pibaning and Nigala May, Yiko with Sanji Lila to Ridaba, Lampu Bimelo, Yangu Mulin Tare, John Pioja Borim, Tabin Jabaiko Buri Yalaha, Sita Jisure, Yumanang, Lotoya Chinguishago, Yon Lepin and Mam Hope Bime, Lame and Tonsangama, Jimbame, Yiko with the Udide, Hypocrisy to Kubian Lampa Domelule, Mringa Latonang and Jaiwin Yiga Pioja Borim. Lame Villa Dianima, Ludo Didima, Lilan in a Ludo Guzle, Nia Liza Shiniadre, Nimanangama Jabaiko with Jimba Melu, Jinya Tara Pibarim, Nimanangam Jazikinga Tokere, Mirika and Teludo, Majum Makingaro, Jabaiko with Lulam Yata Mushi, Nimanangam Bosiwaya Peso Tanka Yu Tamuri, Pepe Bibu Pedana Machina Mulu, Jojake Bubarim. Asha did not in any year, you got very good, Lila Sanjini, and Ferraco, Lulette, you got with Massaya, Asha Kuya Puegaro, Nimanga, you got very good Sanji Bukesa, Mirga, and also Jacob, the Bordu de Jone, Time, Piazu, you got with Gomshinga, Nanga Lila to Rigo, Pumilin, Tia, and Josume, Yelekana, Matria, the Bulo DVB go Pio Barim. And for Poya and Muzan Jaimu, Mrs. Sumsri Hana and Dasuka. We hope that their administration will just allow the observer to observe the election, I mean, including the international media and diplomat. မြန်မာအချုပ်အခြာအရေးတောင်းရှိသူတွေအနေနဲ့နိုင်ငံသားမီဒီယာတွေနဲ့တန်တမန်တွေပါဝင်လေးလာစောင့်ကြည့်သူတွေကိုခွင့်ပြုလိမ့်မယ်လို့မျှော်လင့်နေကြောင်းနဲ့အရင်ကတော့ရေကောက်ပွဲကော်မရှင်ကိုဆက်သွယ်ဖို့ကြိုးစားခဲ့မှုပဲ။တကယ်လို့မြန်မာအစိုးရကခွင့်ပြုမယ်ဆိုရင်မြန်မာနိုင်ငံရေကောက်ပွဲဘလောက်လွတ်လပ်ပွင့်လင်းမှုရှိလဲဆိုတာတွားကြည့်ခြင်းနဲ့စာနာရှိတဲ့ကြောင်းနဲ့လွတ်လပ်များတ
ဒီကနေ့မြန်မာတက်ဂရက်ထောင်းစစ်ရေးကောက်ပွဲမှာနိုင်ငံတကာကလေးလာသူတွေကိုစောင့်ကြည့်ခွင့်ပေးဖို့ကုလသမဂ္ဂအပါအဝင်ကမ္ဘာနိုင်ငံတွေကတောင်းဆိုခဲ့မှုပေမဲ့မြန်မာစွာကခွင့်ပြုခဲ့ခြင်းမရှိကြောင်းပါခင်ဗျာခွင့်ပြုခဲ့ခြင်း ပြည်တွင်းပြပသတင်းအနေနဲ့အစိုးရရဲ့မူဝါဒနောက်တစ်ခါအစိုးရရဲ့လုပ်ငန်းစဉ်တွေကိုပြည်သူတွေကိုမှန်မှန်ကန်ကန်ပြန်ကြားအသိပေးသွားမယ်လို့ပြန်ကြားရေးဝန်ကြီးဦးကျော်ဆန်းကပြောကြားလိုက်ပါတယ်ဖေဖော်ဝါရီလ၂ရက်နေ့ကကျင်းပနေတဲ့ပြောင်စုလွှတ်တော် တတိယပုံမှန်အစည်းအဝေးတတိယနေ့မှာပြောကြားလိုက်တာလည်းဖြစ်ပါတယ်ဒါအပြင်ပြည်သူတွေရဲ့သဘောထားနဲ့ယက်တိချက်တွေကိုလည်းတာဝန်ရှိသူတွေသိရှိနိုင်ဖို့ပြန်လည်ဖော်ပြပေးဖို့ကိုလည်းပြန်ကြားရေးဝန်ကြီးဦးကျော်ဆန်းကပြောကြားသွားခဲ့ပါသေးတယ်ခင်ဗျာ စီအရောအရှင်ဇဝနမြတ္တာရှင်ရွှေပြည်သားကမြို့သားဒီမိုကရေစီအဖွဲ့ချုပ်လူငယ်တွေဖွင့်လှစ်ထားတဲ့အရှင်ဝေအိုင်ဒီအက်စ်ကေဟာကိုတွားရောက်ဟောကြားခဲ့ပါတယ်ဒီအကြောင်းကိုဒီပိုဗီသတင်းတော်ဥက္ကိုတက်ကသတင်းပေးပို့ထားပါတယ်ခင်ဗျာစီအရောအရှင်ဇဝနမြတ္တာရှင်ရွှေပြည်သားဟာဖေဖော်ဝါရီလ၂ရက်နေ့ကတောင်ငူမြို့နယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်လူငယ်တွေဖြစ်တဲ့မက်ဖြူဖြူသ
ဒီလိုလည်းတော့နော်ပူဆောင်ပြီးတော့ကဲကဲတဲ့စောက်ရှောက်ထားကြတဲ့ဒီကသူတို့လူမလေးကိုဆရာတော်ကလာပြီးတော့အားပေးတဲ့ဘွဲပါပဲဆရာတော်တရင်ကြတော့ကြာဘယ်နည်းပြပါလဲဆယ်နှစ်ရှိဆယ်နှစ်တော့ရှိပြီနော်နည်းနည်းတော့ကြာစီကတကယ်ဝမ်းသာပါမာတာပြည်သူတဲ့မာတာတိတဲ့မာတာသူတဲ့ဘွဲဝမ်းသာပါလေနော်အဲ့ဒါမျိုးပုံပုံတွေဆရာတော်တို့မှာသူတို့လူဆရာတော်ရှင်မြန်မာပြည်ပဲဆရာတော်စိတ်ချပြီနော်
မှာဒီရနှစ်ခုဖွင့်ပြီးဝေဒနာဒေ160လောက်ဆောင်းရှောက်ကုသမှုတွေပြီးနေတာဖြစ်ပါတယ်
NLD လူငယ်တချို့ဦးစီးပြီး 2002 ခုနှစ်ကလေးက HIV AIDS ဝေဒနာသည်တွေကိုပညာပေးတာတွေဆောင်ရွက်ခဲ့ပြီး 2004 ခုနှစ်မှာတော့ ARV CY ရရှိဖို့ကူညီဆောင်ရွက်ပေးခဲ့ပါတယ်ဈေးလာယူတဲ့ဝေဒနာသည်တွေနေထိုင်တဲခိုးဖို့ကူညီဆောင်ရွက်ပေးတာတွေကိုပြုလုပ်ပေးခဲ့ပါတယ် 2005 ခုနှစ်မှာတော့ဝေဒနာသည်တွေကိုပြုစုစောင့်ရှောက်ထားတဲ့ကိရာကိုအခြေတည်လှုပ်ဆောင်ခဲ့တာပါ ဆရာတော်ဟာမြန်မာနိုင်ငံတဝမ်းဝိပဿနာတရားပွဲတွေလှည့်လည်ဟောကြားနေတဲ့ဆရာတော်ဖြစ်ပါတယ်။တရားဒါကြောင့်တဲ့ဒီမှာဝိပဿနာတရားဟောကြားတာတွေလည်းလှုပ်ဆောင်နေပါတယ်။ဒါပြင်ဓမ္မစာပေတွေကိုဥဇဝနတောင်တာအရှင်ဇဝနမန္တလေးမေတ္တာရှင်ရွှေပီတာစတဲ့ကလောင်တွေနဲ့ရေးသားနေသူဖြစ်ပါတယ်ကျွန်တော်ကိုတပါ Lama Fifuaila Sanianima, Chayo de Chausang Anima, Biranzuni, Tame Manine, Diana Bonzo, Zeyang Boro de Kugu, Dila Guyane, Sayanima, Tempa Bulo Pushinibare, Dizeyang Boro, Melimu Machine, Shantana Taina, then Tima, Tempa Bulo Mapibro, Shankayan, Kukan, Chen, Moyakai, Taong Kachin, Sale, Diana Pue Shikuga, Bawen, Jempa Jamale, Pipare, Dizeyang Boro Maro, Di Bawen, Piata Jame, Bawen Yang Chajame, Diana Puerega, Di Drue, Diana Wissoni, Madia Biside, Narka. တောက်တွေကိုရောင်းချပေးသွားကြမှာလဲဖြစ်ပါတယ်ခင်ဗျာဒီကနေ့2022ခုနှစ်ဖေဖော်ဝါရီလ3ရက်တောက်ကြနေ့ညနေ၄နာရီအထိရရှိထားတယ်ပြည်တွင်းပြည်ပဒီမိုကရက်တစ်မြန်မာအသံသတင်းတောက်တွေရဲ့သတင်းပေးပို့ချက်တွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်မြန်မာစံတော်ချိန်ညနေ6နာရီနဲ့ည7နာရီအချိန်တွေမှာလဲထပ်မံရရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ဒီမိုကရက်တစ်မြန်မာအသံကိုကြည